ခန္ဓာကိုယ်အတွင်းအပူငြိမ်းစေမည့်အစာတောင်များအခုလိုပူပြင်းတဲ့ရာသီမှာလူရဲ့ခန္ဓာကိုယ်အတွင်းမှာရှိတဲ့အပူချိန်ဟာဆိုရင် 89.6 ဒီဂရီထက်ကျော်လွန်တက်လာတဲ့အတွက်ဇီလောကအခေါ်ရဆိုရင် heat stress မြင့်တက်လာပြီးခေါင်းမူးဝေတာ off engine စိတ်ဖြစ်ပေါ်တာနှာခမ်းကွဲတာအစာစားခြင်းစိတ်လျော့နေလာတာတွေဖြစ်တတ်ပါတယ်အပူချိန်မြင့်မားနေခြင်းအခုလိုကာလမျိုးမှဆိုရင်ရေခဲရေများများတောက်ခြင်းရေနွေးပူပူဟင်းပူပူစပြုတ်ပူပူတောက်ခြင်းငရုတ်တီးငရုတ်ကောင်းဂျင်းမြစ်ခြင်းပရဲကောစတာတွေစားခြင်းနေပူတဲ့အမိုးကမပါဘဲသွာလာခြင်းနေပူထဲမှာဆော့ကစားခြင်းရေချိုးခြင်းစတာတွေကိုရှောင်ခြင်းရမှာဖြစ်ပါတယ်ထိုအပူချိန်တွေရော့ကြသွားအောင်ရေများများတောက်ခြင်းတနေ့ကိုပုံမှန်နှစ်ကြိမ်ချိုးပေးခြင်းရေသက်ပါဝင်မှုမြင့်မားသည့်အစားအသောက်များကိုစားတောက်ပေးခြင်းတို့ဖြင့်အပူချိန်များကိုရော့ချပေးရပါမယ်။ရေသက်ပါဝင်မှုမြင့်မားပြီးနွေရာသီမှာစားတောက်သင့်တဲ့အစားအစာတွေကတော့နံပါတ်1ဇလဲသည်နံပါတ်2သခွားသည်နံပါတ်3ဖရဲသည်နံပါတ်4အုံစိမ်းရည်နံပါတ်5တန်မြာသည်နံပါတ်6ဘိန်းစိဘိန်းမုံစနိုးမကင်နံပါတ်9စမုံစပါနံပါတ်10နှမ်းနံပါတ်9ပူစီနိုင်ရွက်နံပါတ်10မုံမာဥပူနံပါတ်17နွားနို့စတာတွေဖြစ်ပါတယ်၎င်းအစားအသောက်တွေဟာဆိုရင်ခန္ဓာကိုယ်အတွင်းအပူချိန်တွေကိုကာကွယ်ပေးနိုင်တဲ့အစားအသောက်တွေပဲဖြစ်ပါတယ်ပူပြင်းတဲ့ရာသီဥတုမှာအပူဒဏ်တွေကိုကာကွယ်နိုင်ကြပါသေးရှင်